မကွေးတိုင်းကမ္မမြို့နယ်ထဲမှာဧပြီလ24ရက်နေ့ညနေပိုင်းကလေပြင်းတိုက်မိုးသီးကြွေတာကြောင့်အိမ်တချို့ပြိုကျခဲ့ပြီးတိုက်တိုင်တွေလည်းပြိုလဲခဲ့ပါတယ်ဒီသတင်းကိုတော့ကိုမင်းညိုပေးပို့ထားပါတယ်ရှင်မကွေးတိုင်းကမ္မမြို့နယ်ကတကောက်ပုစုစပယ်ကြုံကြောင်မင်ကွင်းစတဲ့ကြေးပါရီမှာဧပြီလ29ရက်နေ့ညနေ3:00ကြောက်တိုက်ခတ်သွားတဲ့လေပြင်းနဲ့မိုးသီးကြွေမိုးရွာမှုကြောင့်တကောက်ရွာမှာအိမ
ကျင်းနေမှာဆိုလို့ရှင်တော့နင်းနေတော့လေးအပြော့သွားပြော့သွားပြီးတော့တခါအနောက်တောင်တောင်ကနေပြီးတော့တခါအရှိဘကိုတခါပြန်တိုက်တယ်ညတိုက်ချပေါ့ဗျာအဲအဲ့လိုဖြစ်သွားတာဒီအင်္ဂလိပ်ကတော့ဒါဒုတိယအခြေတိုက်တဲ့အစားမှာကျိုးပြီးတော့ကြားသွားတာပါအပင်ပြီးတာလားအပင်မပြီးဘူးနောက်အပင်ကမှဖုံးမိသွားတာဖုံးမိသွားပြီးတော့တခါခေါ်လဲသွားတာဟုတ်ပါဘူးဗျာမြတ်ဖက်ကလာလာပထမမြတ်ဖက်ကလာပြီးရမှာတခါဟို
ဒီကနေ့ကျွန်တော်တို့ရိုင်လာကအစိုက်ထူထားတဲ့ CUA ကနေကံမအိုပို့တဲ့ 11 KB လျှက်စစ်တပ်အားကျိုးတိုင်တွေပြက်စီးခဲ့တာနဲ့ပတ်သက်ပြီးတာဝန်ရှိသူက Dvb ကိုအခုလိုပြောပါတယ်လေအပြင်းလိုပါတယ်လေအပြင်းပြီးတော့ဒါတစ်ပင်ပြီးသွားတာလေအဲဒါခံလိုက်ပါတော့ဘုံနိုင်ခွက်တော့ကတားပြတော့ဘုံနိုင်ခွက်တားပြတော့အခုအားဒီနေ့ကျွန်တော်တို့ရိုးစားတိုင်းရအောင်လဲကြောင်းကြပြီးတော့ဒီကျွန်တော်ခဲရဒီအဲပွင့်တယ်ပေါ့ရောင်းလဲဆက်တော့ရှိတယ်အဲစပြီးတော့လောက်တယ်သုံးရလောက်တော့ကြားလိုက်မယ်လေ အဲ့ဒီနေ့ခတိုက်ခဲ့တဲ့လေနဲ့ပို့ကြောင့်မကွေးတိုင်းကံမမြွနယ်နဲ့ပြည်မြွနယ်ကအိမ်စုစုပေါင်း15လုံးလောက်ပြိုကျခဲ့ပြီးအိမ်30လောက်အမိုးလံပြက်စီးခဲ့ပါတယ်တက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းတွေကတော့စီရင်ပြုစုနေသေးပဲဖြစ်ပြီးအခုထိတော့စီရင်အသေးစိတ်ကိုထုတ်ဖော်ခဲ့ခြင်းမရှိသေးပါဘူးကျွန်တော်မင်းညိုပါခင်ဗျာ